ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတမောကုတ်ဆရာတော်ဘုရားကြီးမောကုတ်မြို့မင်္ဂလာရှိတာဓမ္မယုံကြီးဘော့တွင်ဟောကြားဆုံးမတော်မူအပ်သောကံတရားသည်ရိတ်ကဲ့သို့လိုက်မလိုက်အမှတ်၁တရားတော်သက်တံဝါသထတော်ဗရာဆိုတဲ့ကောင်းနဲ့လောကသားကိုဆက်လက်ကပိုင်းဟာမလိုက်ပါနဲ့ဆိုလို့မရဘူးဆိုလို့လေသုတ္တမီးရင်ကအမျိုးမျိုးကိုမခေါ်တာနော်ဒါကြောင့်ကံလူဝါဘာလို့ဒီလိုဟောတာလို့ပြောရင်ကာမကမောလက်နေတယ်ဆိုတော့သတ္တဒိဋ္ဌိဝင်နေတယ်ဒီလိုရောက်ပါပါဘုရားမရောက်ဘူးလားရောက်ပါဘူးဒါကြောင့်ကျွမ်းတာပါတဲ့ဒီကံဒီလိုဟောလို့ဆိုရင်မလူတော့လို့ခင်ဗျားလည်းမဆိုဘူးယူလို့လည်းဆိုလို့မရှိဘူးဘုရားမစကားသမဏခက်နော်ဟုတ်ပါဘူးမယူပါနဲ့ဆိုရမှာတော့ပါလို့ရတယ်ကရှိနေတယ်။ယူလို့ဆိုရမှာတော့ပါလို့ရတယ်ကရှိနေတော့ဘုရားကလည်းဉာဏ်တိုက်ထားတဲ့ဒိဋ္ဌိမျိုးလားလို့ဆိုတဲ့ဒိဋ္ဌိမျိုးကိုလည်းဒီလိုလည်းမရောက်ပါဘူးနော်။ကိုယ်ကယူသွားလို့ပြောရတယ်ဖြစ်ဖြစ်ဆိုပြီးယန္တရားကိုဟောထားတာရှိတာလေ။အဲ့တော့ကွာဘုန်းကြီးကဝါရမကိုသံဃာ့အိတ်အပူကြတယ်လို့ဆိုတာလည်းယူတိုင်းပါပဲ။ဘုရားကမှန်ကကံကိုအားထုတ်ရလို့လေဆိုတာလည်းဒီကဓမ္မတွေဒါကလေးမရတဲ့ကံနဲ့ရတဲ့ကံကိုဆိုတာမျိုးလို့မြင်မှာတော့နှုတ်ကိုကြောက်နေတယ်ဆိုတာဖြင့်ဘာမှမင်းရံဖြစ်ရမှန်းနေတယ်လို့ပြောနေဆိုရပြီလားဟုတ်ပါဘူးအဲ့ဒါဆန်းကပြောရတဲ့ဓမ္မကပါဠိကမှာသာဝရအမှုပါဠိနဲ့သက်တံဝဝဟာသက်တံဆိုတဲ့တိုင်းလောက်နေတယ်လို့ဆိုတော့ဥပဒနာမှာလည်းကြိလိုက်တဲ့အခါကျတော့အော်ကံအပြုတ်ပြီးနောက်ကလာနေတာကိုဆိုတော့သတ္တရာဒိဋ္ဌိပဲတခါတော့ပြေတော့သဘောကျတယ်။ဟုတ်ပါဘူး။ဒါနောက်ကလာနေတယ်ဆိုတော့အပြည့်စီဘူးမဖောက်ပြန်ဘူးခိုင်နေမြဲတယ်ဆိုတော့သတ္တရာဒိဋ္ဌိပဲမရောက်ဘူး။ဟုတ်ပါဘူး။ဒီသတ္တရာဒိဋ္ဌိရှိနေလို့ရှိရင်လည်းဒကာဓမ္မတွေမှတ်လိုက်။အကျဉ်းပုဂ္ဂိုလ်ကဒိဋ္ဌိရှိပြီ။သောပုဂ္ဂိုလ်ငါဒီကားတော့အနုလောမဉာဏ်ကိုရလို့လည်းငါဖောပါတပည့်ကြားရပါမဉာဏ်ရလို့လည်းဟောပါဘုရားကံဆုလိုက်မယ်လို့ဟောပါဟောပါဘူးဘယ်တော့မှဒီဒိဋ္ဌိရှိနေလို့ရှိရင်ငါဒီအငုတ်တော်ပါလိတော်ကဒိဋ္ဌိရှိနေတဲ့ပုဂ္ဂိုလ်များသစ္စာဉာဏ်ကဉာဏ်ရလို့လည်းငါမဟုတ်ပါဘူးဆိုတော့ကံနောက်ကတော့ဘယ်လိုဆိုရခါကြတော့ဘယ်တော့မှဘုရားကမကလာရမှာတော့အာရတ္တဓမ္မတွေသိဆိုင်ကြတာကကံကောင်းတော်မူရဲ့ကံပြောပြောလို့ပြီးဒီလိုပြောပြီးကြရမယ်ဒီကံကြီးရောဆိုလို့ရှိရင်ဘုရားတောတရဝိဟိကိုယူတယ်လို့ဆိုလိုက်လို့ရှိရင်ကိုယ်ပေါ်လွဲပါကံနောက်ကလာနေတယ်ဆိုတော့တခါကြည့်ကြတော့ရှိရင်ဒီကံနောက်ကလာနေတယ်ဆိုတော့မပြတ်ဘူးမချုပ်ဘူးမပေါင်းပြန်နေချက်ဒီဝါတတရဆိုတော့အဲ့လိုပဲသုံးလို့ရောက်နေရောက်ပါပါအဲ့ဒါကသုတ္တမင်းနဲ့ယူလိုက်မယ်လို့ဆိုလို့ရှိရင်ကံဒီကပြောရတော့အဲကံဒီတော့ဆုတ်ခဲ့တယ်ပဲထားပါတော့တရားဓမ္မကြီးဘယ်လောက်ဆိုလူတိုင်းကြည့်ပါနော်သုတ္တရောက်နေတော့မဆိုရဘူးဟုတ်ပါပါအဲသုတ္တမင်းမှာတော့ဒီလိုပဲပြောတာဟောသုတ္တမင်းမှာကံဟောတော့ပြည့်ပြည့်ကံပရမဇောနာကြည့်တယ်ပရမဇောတိချုပ်တာကိုအလောကောကြည့်ဘလောကောကြည့်ရင်ပရမဇောနာကြည့်ကြတာပေါ့ပရမဇောကြည့်ချုပ်တာကိုရောက်ခွင့်ကြရဒီတိုင်းပြောကြတာပဲဆိုတော့သူချုပ်သွားမှာတော့သူတက်ပြီးတော့မလောက်ဘူးဆိုတော့ပါလေပုံမှန်ကောင်နာနာနဲ့လူတွေကအနာကြီးနဲ့သုံးနေတယ်ဆောက်ရတဲ့အခါကျတော့တပ်ပြီးတော့ကျူးကျူးနေတယ်ဆိုတာမကျန်ဘူးဆက်ပါဘူးဇောပန်တော့ကံမလောက်တက်ပြီးလိုက်ပြီပေါ့ဗျာဆက်ပါဘူးရောသုဘမင်းကဘာမလို့တက်ပြလာဘူးလို့မဆိုရဘူးလားဟုတ်ပါဘူးအဲ့တော့ဟိုးတော့တခါတခါဓမ္မတွေကအားလုံးလိုက်ကြတဲ့အခါကျတော့ကျွတ်ကျွတ်သွားတဲ့ကံကြီးကြီးသွားတယ်ကျွတ်ကျွတ်ဒီကအားလုံးရမှာပဲဒီလိုဝမယူလိုက်ဘူးဒီအားလုံးလိုက်ကြတော့အားလုံးကြံတော့လေနောက်ကငါငါ့ဥစ္စာဖြစ်တဲ့တော့ဝင်တော့မတော့ဘူးငါ့ကိုငါ့ငါ့သာလို့အယူလုပ်ရတဲ့လူတွေမရောက်ဘူးဒီကြောင်လို့ဆိုနေသားမှမနေသားမှမနေတော့အပ်တာလို့ဘုရားကပါဠိတော်အကြောင်းကအကုန်ဟောတာကငါ့ကိုငါ့ငါ့သာမ
ရှိပါဘူးလို့ပြောရတာနဲ့ဒါမှမဟုတ်ဓမ္မနာကိုရှိတယ်လို့ယူဆပြန်တော့လေအဲငါ့ဘက်ကအတ္တဆိုတော့သတ္တရဒိဋ္ဌိပဲပြေးွန်သွားရမယ်လို့ဆိုရတယ်ဘုရားဘုရားပြင်းနာဆောင်ကြတယ်ဓမ္မတွေရုပ်ဆိုင်ခက်လုံးပဲဆိုတဲ့ဒိဋ္ဌိကတော့မောင်မင်းရှင်းနေတာဘုရားမင်းတို့ဆိုတော့ရှင်းရင်လောက်ရောဆိုတော့ဒီကွာတော့ဟောတာပေါ့နော်လောက်ရောကြောက်ပါဘူးဒါကြ
ဆုံးမပြီးတော့ကြွလာတာပုံမှန်ပုံမှန်သိသိချာချာလာတယ်ဥပရိပန္နကပါလို့မဟာပုံမှန်ပုံမှန်သိသိချာချာဟောချာလာတယ်ဘုရားရှင်ဘုရမကြီးနော်ဘဒါကသာဟုကရတုနာရမလည်းသိကြတယ်လို့သူတုတ်ကျင်လို့ကိုဘုရားတခင်ကိုရမကြီးသာဝိရောင်ကြောင့်တရံတော်ဝင်ပြီးကြတာနေတဲ့ဆံမှာရံတာတကားကရံတာတကားကသူကမ္ဘာကြီးရဲ့ဆရာလည်းပြီးကြတာနေခဲ့ကျောင်းကရံချောက်တဝါရံလုံးမောင်းနေဒီကရံတာကလမ်းလျှောက်တဲ့ကိုတမန်ဆရာလုပ်ပြီးကြံဖန်းနေပြနေပါဘာမှမဟုတ်ဘူးဘုရားကဒီကရာနေတဲ့ကနိုင်ဥတည်ကိုပဲဖြစ်တဲ့ရှုခိုင်းတာပဲရှုပင်ရှုခိုင်းတာပဲရမ်းလျှောက်ဆရာသူခေါ်ပေါ်ပြီးနေတဲ့ကမညာမေးဖြစ်တဲ့ဆုံးနဲ့မညာရတာခန္ဓာဆုံးတဲ့ဥပ္ပါဒ်ကိုမြင်ကြတာကသဘာဝအပ္ပကိုတော့မြင်လာတာပါဘာမှမဟုတ်ဘူးရမ်းရမ်းဆောက်တယ်ရမ်းတော့တော့ကမ္မထံဒိဋ္ဌိကလာနေတာပါပဲရမ်းတော့ကမ္မထံဒိဋ္ဌိကလာနေရတော့လေရမ်းကောင်းဆောက်တယ်ကပထမရတာရပါဘူးမရဒါနဲ့သရင်ကျုပ်သရင်ကျုပ်တဲ့အခါကျတော့သရင်ကျုပ်လာနေတယ်ဆိုတော့ရောက်ဦးပြီကလာကြတယ်ဒါကြောင့်ပုံမမဆိုလို့ခေါ်ရလာပြီအဲဒီရောက်လာတဲ့အခါကျတော့ခဏကားတော့နားလာတာဟောမရပါဘူးကျိုးရတယ်။အော်ဒီကျိုးတော်ရံငါပြည့်တဲ့ကမ္မထမ်းတယ်။ရုပ်နာမှုလည်းဥပဒနာနဲ့ဖြစ်တဲ့သူခိုင်းတာပဲ။သဘာဝမှာလည်းမရပါတော့ပါဘူး။ဘယ်နဲ့ငါပြည့်နေငါပြည့်လို့မရတဲ့ပုဂ္ဂိုလ်တွေလား။ဘဝကျင့်ရမှာပုဂ္ဂိုလ်တွေလားမသိဘူး။ကျိုးတော်ရံငါဘာလို့ငါပြည့်ကြည့်ရမလို့မညာပုံညာမထောက်ကြဘူး။ဘယ်လိုလုပ်မလဲငါပြည့်တော့မရတဲ့ပုဂ္ဂိုလ်တွေမျိုးကမရတာမှရောဘုရားရှင်ညီရတယ်ဖြစ်တော်တယ်တာဝတ်ဝင်ညဟုတ်ပုံမရဘူးဆိုပြောတယ်ခေါ်ပါဘုရားဘုရားရေတော်ဘုရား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 တော်တော်အထုတ်ကြမင်းညာပုံညာကုန်ရကြတော့ဘူးဒါနဲ့ဘုရားကဘုရားကြီးကလည်းဒါရစီရောက်ကြတဲ့ခါဘုရားရှင်ကိုရမကြီးနောက်ပြီးတော့သူတို့ဆက်ကြဝါနေပြီကလည်းဘုရားဒါကံကရမေကျင့်နဲ့ရေချိုးပြီးကြလာလာဆိုင်ဉာဏနာဝိရုဒ္ဓဝေရောဒ္ဓဝေပုတ်ကြည့်ပြီးကြလာလာဆိုင်တဲ့ခါမှာလည်းဝိဉ္စောက်တဲ့ကဘုရားကောင်းတော့ခဏကောင်းကြောင်းနန်းတော့ကသင်္ဃာကိုလောရဆိုပြီးသင်္ဃာဘုရားလည်းခုမေ့ရတယ်။ဘုရားကဘုရားမေ့ရတယ်လို့ဆိုတဲ့ကျသူတန်လျောက်ရှိတော့မဟုတ်ဘူးနော်။နောက်ကဘုရားတွေကသူပြောတာမှပြီးကြလာဘာသာဘုရားကြီးသူစံထားတာနဲ့မလဲလို့ဆိုတာကြီးကိုစောင်းမှပြပါတယ်လို့ဆားတယ်။အမှန်ပါ။သူစံထားတာကဘုရားကမှန်တယ်မလဲလို့ဆိုတာသိရမယ်ခဏငါဘုရားကသူကလည်းမိုးရည်ဘုရားကြီးကပုံစံလေးမသိတာမိုးရည်ရည်ဆိုပြီးကြတော့ဆက်ဆက်သူကမင်းကြားတယ်ဆိုလို့ရှိရင်မင်းရာမင်းပြန်ဆိုင်အဲ့ဒီဆိုင်ရင်းလျှောက်တာပေါ့။ဘုရားဟောတော့ပြတယ်နော်။ဒါကဘုရားမဟုတ်ပါဘူးကွာ။ဘုရားဥပါဒနာခန္ဓာဆိုတဲ့ဥစ္စာဒီသက္ကနာဝိညာဉ်ခန္ဓာ၊ဇဏခန္ဓာ၊ဇဏဝခန္ဓာ၊ဝိညာဉ်ခန္ဓာကိုဆိုတာလည်းမဟုတ်ဘူးလား။အေးဘုရားကဥပါဒနာခန္ဓာဆိုတာဒီသက္ကနာဝိညာဉ်ခန္ဓာ၊ဇဏခန္ဓာ၊ဇဏဝခန္ဓာဆိုတဲ့လောကီခန္ဓာကိုဆိုတာပဲကွာ။ဒီလိုသိကြတော့ဒီဒီရင်ဥပါဒနာမဟုတ်ပါဘူး။ကုန်ကြည့်ပြီးသားပုဂ္ဂိုလ်။ဒါကမသိကြအောင်ထောက်ပြီးတဲ့ကာလနောက်သားတွေနဲ့ဒီမင်းတွေဖောက်ဘာသာဘာသာဘာသာဘုရားဒီနေ့ဒီနေ့ကမကောက်ဘူးလားဘုရားနဲ့ခန္ဓာဘုရားဘုရားလို့လောကုထေတ္တိသက္ကနာဝိညာဉ်ခန္ဓာဝိညာဉ်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတော့အခုဒီကရဏဝိခန္ဓာ၅ပါးဆိုတော့မဟုတ်ပါဘူးလားလို့ပြောတော့အေးဒါဆိုတာပါပဲကွာလို့ဘုရားခြေလိုက်ဒါရဏကောင်ရနေကြတဲ့ဘုရားကကျင့်တတ်တာပေါ့နော်သူဆံမိုးကနဲ့ဘုရားပြောတာနဲ့သူကျောင်းကံထားရမယ်တစ်ဆိုင်သေးတစ်ဆိုင်ကျဲသွားတော့လေဆိုပြီးတော့ယုံကြည်ကြတာဒါကိုလို့ကျောင်းကံကတိတော့ချက်ပြီးမိုးရရင်ခရားဆိုတော့ခန္ဓာအရုပ်ကြောင့်ဖြစ်ပါလိမ့်မယ်ခရားမိလိုက်ခန္ဓာကောဘောကြောင့်ဟုတ်ပါဘူးသံတနာကြောင့်ဖြစ်တာပါပဲဘောကြောင့်ကျားပါခန္ဓာအရုပ်ကြောင့်ဖြစ်တယ်ခန္ဓာကောဘောကြောင့်ဖြစ်တယ်ဘာမှလည်းကြားရတာမရဘူး
ရခန္ဓာဝိရိယဖြစ်တယ်။အဲကနာကြံဖြစ်တယ်။ဘယ်ကနာရောလို့တော့ပြီးတဲ့တိုင်ဃာရမရေခင်းပြိစ္ဆာကနေလည်းကြွရမယ်ဆိုတော့ကနာဥပါကကံတွေကြကိုသုံးတော့ခန္ဓာငါးပါးဖြစ်။ကနာဥပါကကံကပါဖြစ်ကြ။ခန္ဓာငါးပါးဖြစ်ရတယ်ဆိုတော့ရှင်းနေတယ်။အာဒီဘဝကနတ်ဘဝလားလို့မျိုးတဲ့ခါကြလို့ရှင်ဒီကနာဥပါကကံဆိုတဲ့ကအနာဂတ်ကြောင့်ဘုန်းကြီးတွေကဓမ္မတွေဉာဏ်ကြီးကောင်းသားဘူးလားအနာဂတ်ဘဝကြောင့်ဆိုတော့ဟောဒီတိစ္ဆုပ္ပန္နခန္ဓာငါးပါးဟောဒီအနာဂတ်ဇွန်တော့တော့ကနာဝရကံရှိလို့ဉာဏ်ရဲ့ခန္ဓာငါးပါးလားတဘောကြောင့်အာဒါဆိုခန္ဓာငါးပါးကိုကြောက်ရွံ့ဖို့လို့ကြားကြလားလို့မျိုးရဲ့ခါကြတော့ကြောက်ရွံ့ဖို့ကြောက်ဆိုတာမျိုးတော့ကြောင့်လို့ယူတာကကနာဆုံးလို့ရှိရင်ကနာဥပါဒနာဆုတ်ကြည့်ကြမှာဒီကံတော်လုံးနိုင်လို့မျိုးစီကံပြုဆုံးပါအာမလို့ပါဘာသာကကနာဥပါဒနာဆုတ်တဲ့နေ့ကံတော်လုံးနိုင်ပြီအာမလို့ပါဘာမလို့နိုင်ဘူးဆိုတာမသင်ကြားဘူးလားကြားပါဘာမလို့ဆိုတာကမဟုတ်ဘူးဆိုတော့ဒီကကြားတော့ဒီကရဏကိုကြည့်တဲ့ဇောင်းနဲ့သမှုရသက်သာဆိုတဲ့ကနာဥပါဒနာမနဲ့မဆက်ကြဘူးဆက်ပါပါကံတို့ဘုရားမလို့ရတာတပ်ပါဘုရားကတော့ဘုရားဒီကောင်လာကြားတော့လို့ရှိရင်ကံကပြုကိုနေတယ်ပြုပါမကောင်းအောင်ဘူးဆိုတာကလည်းဘာကြောင့်ဘုရားကသံဃာဘုရားပြုကြလို့ခဏရမ်းတော့နေရတာသံဃာဘုရားကံတော့ဖြစ်တာကွာဘုရားရှိကလည်းဒါကမှရှင်းတတ်ပါဘူးတပ်ပါဘုရားဘာမှလေကံငါးပါးယူလို့ကြောင့်ဖြစ်ပါလေနာတာဒီဘဝနာတာဘဝနာတာဘုရားသုဒ္ဓမနာနောသုမဂါနနောလောကကနာနောသဘောကျသုမဂါနနောလောကကနာရောရှိလားသုဒ္ဓမနောလောကကနာရောရှိလားသုမဂါနနောလောကကနာဆိုတော့ဓမ္မရောရှိတဲ့တိုင်းသာလို့ကောင်းတယ်ဆွဲလာတယ်အဲနောက်တော့ဝင်မယ်ဆိုတော့အာဟုမှုတွေဟာလည်းသူဆုံးတာကာမဟုတ်ပါဘူးသူတောင်းရတယ်မတော်တော့ကာမသာသိခြင်းကြောင့်တော့ဖြစ်မဖြစ်စဉ်းစားတယ်ဖြစ်ပါဘူးဟောပါပြောအဲသွားလို့ကံတော့ဆွဲလာတယ်နောက်တော့ဝင်မယ်ဆိုတော့သွားလို့ဒီကားလို့ဆိုရင်ကနာဥပါဒကံဟုတ်ပြီဆိုတော့သူမတောင်းတော့နဲ့နောက်ခံတာတခုတော့မရဘူးဖြစ်ပါဘူးရှင်ကံဘုရားရေကောင်းတယ်ခန္ဓာငါးပါးဘုရားဖြစ်ပါလေခန္ဓာကဖြစ်တယ်ဆိုတာဘုရားကဟောပြတယ်အဲကျင့်ရပါဗျာတဲ့ခန္ဓာရလာတာတို့တော့ဥပါဒံနဲ့ခန္ဓာဆိုတော့ဥစ္စာဟာတခြားဘူးလေလားမေးလိုက်ဥပါဒံနဲ့ခန္ဓာဆိုတော့တခြားဘူးလေလားလို့မေးလိုက်တယ်ဒကာရမနော်ခန္ဓာကဘာသာပါလဲနော်ခန္ဓာကဝစုလို့ဖြစ်ခန္ဓာကြီးတော့ဥပါဒနာခန္ဓာကြီးကတခြားဘူးကလို့မျိုးရဲ့ဒီလိုတော့မြေကံကတော့တခြားဘူးတော့ပုဂ္ဂိုလ်ကိုသမဥပါဒနာခန္ဓာတခြားဘူးကတခြားဘူးကလို့မျိုးရဲ့မဟုတ်ပါဘူးကွာတခြားဘူးမဟုတ်ပါဘူးတဲ့ဥပါဒနာဆိုတဲ့ဥစ္စာကတဏှာဥပါဒနာဆိုတဲ့ဥစ္စာမောင်နေလို့သိရရင်ခန္ဓာကိုခင်တာကိုဆိုတယ်မှန်ပါဘူးအဲ့ဒါခန္ဓာဟာသိလို့ရှိရင်ခင်ဗျာသူတို့ကျင်လို့ဖြစ်မယ်အဲဘုရားဘုရားနေရာလို့ရှိရင်ဥပါဒနာရှိမနေဘူးလားရှိပါဘူးအဲ့ဒါကြောင့်နဲ့ခန္ဓာနဲ့ဥပါဒနာတခြားဘုံဟုတ်ပါဘူးတဲ့ခန္ဓာကဥပါဒနာဖြစ်တယ်မှန်ပါသဘောကျဥပါဒနာရှိလို့လည်းခန္ဓာဝါရယ်ဆိုတော့သူတို့ဒီကားလို့ဆိုလို့ရှိရင်ရှင်ဥပါဒနာခန္ဓာလို့မခေါ်တော့ဘူးခေါ်ပါဘူးရှင်းတော့နော်နောက်ခန္ဓာကလည်းဘယ်လိုများသူတို့ချောရောက်ဖြစ်လို့ရှိပါလိမ့်မယ်ဆိုပြီးသရုပ်ဘုရားမေးကြတယ်ဘဝရောဘဝရောသုတ်ပြီးတော့ဒါကမစောပါဘူးစက်တည်းနေကြမှာကိုရှင်းပြရတော့ခန္ဓာဘုရားတော်ဘဝကသူတို့သုဒ္ဓဘဝကိုသူကအဲဘယ်လိုရှင်းလဲဘယ်လိုသိရတာလဲဆိုတော့အဲဒါကခန္ဓာကအစင်းလို့သမျိုးရှိမလားဘုရားဘယ်လိုဝိညာဉ်ကိုရတာလဲဤဆိုရင်တော့ရှိမလားဘုရားဘယ်လိုဝိညာဉ်ကိုနောက်တော့ဆန်းတော့ဆန်းတော့ခန္ဓာဘဝကလည်းဆိုဆန်းတော့ဝိညာဉ်ကတော့သူကမမဘာပြအာဘာပြလို့ရှိရင်ဘောဓိညာဘုရားတော်ကိုဘောဓိညာဘုရားတော်ကိုမကြွရပါလို့သူညာမထူးဘူးသို့ပါဘာအဲဆိုဒီဝဒနာရဘုရားတော်ကိုနဘဝကြားလို့ရှိရင်တော့မင်းနဲ့ဆိုကြစိတ်ကောင်းခြင်းနဲ့ကနေနိုင်ရပါဘူးဒီကရဝတ်ကနာရခြင်းနဲ့ပေါ်ကြရတယ်နဲ့ဆိုတာလေခင်ဗျားတို့စိတ်ရှိသားမျိုးတွေမကမ်းလို့ဒါတော့ငါတို့သူကောင်းတဲ့ခန္ဓာတော်ရောတော့နေပြီကြားပါ
ရတယ်ခန္ဓာကိုယ်ကသူ့ပါမလားတရားသာပါဘုရားဟောတော့ခန္ဓာမှာတော့သူ့ရတာကွာဆိုတော့ခန္ဓာမှာအကျူးရှိတယ်လို့ဘုရားကဟောလိုက်တဘောကသာပါဘုရားတော်မှာဘုရားမှာရေတုတ်ကြည့်ရတယ်သူ့ပါဘုရားဟောလိုက်တဲ့ခန္ဓာတော့သူ့ပါ
ေဒနာရောဒါရောအနတ္တရောလို့ဆိုတာတော့သဘောကျတယ်ဘုရားဆောင်တဲ့ဘုရားကောင်းကြီးဘုရားဆောင်တဲ့ဘုရားကောင်းကြီးဆိုတာဟောတော့နတ်ကွာတဲ့စိတ်ကိုလည်းတစ်ခါပါဟောလိုက်တယ်အနတ္တရောအနတ္တရောဟောတော့ခဏရမ်းတဲ့60တဲ့ကဘုရားပါဘုရားဆောင်တယ်ဘုရားပါဘုရားဆောင်တယ်ဘုရားပါဘုရားဓမ္မလို့မြတ်ပြောခဲ့တဲ့ဆရာဒီညကျမှသွားတာလာတာဘုရားကသူကဟောပြန်တော့သူကဟောလာလို့တရားစွန်မပြောင်းလို့ခင်ဗျားကဟောလာတာမှတ်ပါဒီတော့ရဟန်းဆောက်ဆိုတော့ကဘယ်လိုရတာတော့ဆိုလို့ရှိရင်အလုံးစုံပဲလို့ပြောတယ်ယူတဲ့မြတ်ကဝိညာဏကဝိညာဏကစေတနာတွေကနတ်ပါဒုက္ခတွေကနတ်ပါလို့ဟောထားလို့ရှိရင်ရှင်တဲ့ဒီတော့ရဟန်းကဘုဟုတ်ပြီကလားအနတ္တကာမှုသံဃာမှုကမ္မဋ္ဌာနာဘုသံဃီသူကဘွေဖောက်တယ်ဘယ်လိုလဲအနတ္တကာမှုနာမဟုတ်ဘူးပြုရကုန်တော့ကမ္မာမှုကြံတို့စေတာပြူလာကမ္မဋ္ဌာနာသံဃာရမင်းဥစ္စာဖြစ်တော့ဘုသံဃီရောက်လာတော့မှာပဲတဲ့ဒီကိအကုန်အနတ္တတွေတော့ဘာမှအကုသိုလ်ပြုကံနဲ့အကုသိုလ်ရတော့မှာပဲလာလို့ရတယ်မဟုတ်ဘာအကုသိုလ်နဲ့စိတ်ကအနတ္တကံဉာဏ်နာမှုကမ္မကံနာကုသံတိဓတုပါလေ။အနတ္တကံငါမို့ဖြင့်ပြုရကုန်တော့ငါတို့ကငါတို့ကဝိရဒ္ဓေခါရပြုလို့ပြောယူထားတာပဲနော်။အနတ္တကံငါမို့ဖြင့်ပြုရကုန်တော့ကံမာမှုကံတို့ကမ္မကံနာကံကမ္မကံနာကမ္မအတ္တကံဟာလည်းမိမိဥစ္စာဖြစ်သောကုသံတိရပါတာပါပဲ။ဒီပြန်တော့ကကိုယ်နတ္တဖြင့်နေတော့ဒီကံဟုတ်သူရောသူကိုယ်ကလုပ်ပြီးနေဖို့ရှိတော်တယ်ဟိုအနတ္တဟောတယ်ဒီကံကူကတခါလို့ဟောဆွဲတယ်ဆွန်ရအနတ္တကံဥက္ကံံကမ္မကံံသုတံတိအနတ္တကံနာမဟုတ်ဖြင့်ပြုရကုန်တော့ကံမာနိကံတို့ကံကံမာနိကံတို့ကမ္မကံကံဃာရမိဥစ္စာဖြစ်သောသုတံတိရောက်ရတာကကံမင်းမျိုးစားဖြစ်သူရောက်ဖို့ရှိတာပဲတဲ့။ဘဝရှိတိုင်းကဟောတာကအလုံးစုံနဲ့တက်ပြီးဟောခဲ့တယ်။ဘာမှအာဟုရမရှိဘူးဆိုတော့ကိုယ်လို့ဆိုတဲ့ကံမျိုးကကိုအာဟုရရှိတော့တယ်လို့ဘုရားပြောတာ။တဘောကြားလား။ဒါတော့အနတ္တရောကဘုရားကအကုန်နတ္တကိုဟောတာရောဒါနဲ့သူ့မှာတော့ဟောအာဟုရလည်းဖြစ်ပြီးဒီအကုန်နတ္တဖြစ်သွားလို့ရှိရင်ညာပေါင်း60ကဘာမှအာဟုရမရှိတော့ဘူး။ဒီကံဥစ္စုပဲငါလည်းမဟုတ်ပါဘူးအဲ့ဒါငါဟုတ်ရင်ပြုရကုန်တော့ကံမာနိကံတို့ဒီကကံတို့ဒီကမ္မဋ္ဌာနာကံဃာရင်မိမိဥစ္စာဖြစ်တော့ဖူတန်းပြီးရောက်ရတော့မှာပဲဘုရားကံတခုပဲကျွတ်သမောင်းငါလောက်သာကိုရှိတော့ရဲ့မှန်ပါဘူးကျန်တာကိုပြောတာဆွမ်းနေတာဟောရတယ်ထဲမှာပဲအကုန်တတ်တယ်ဟောခဲ့ပြီကံဥစ္စုပဲအတ္တဖြစ်ဒီကာလနောက်သာဖြစ်နေနေဖို့ရှိတော်တယ်ဆိုတော့သတ္တရာကိုမှူးလာသဘောကျလားမောင်နေပွားလားဘောရာဝေဒနာတို့အာရုံဝါဒနာတွေဒီချာရမညာရွေးရလို့မတွေ့လိုက်ပါနဲ့အလုံးကိုပဲအဲဥပဒရာညာညာမှာသာလာလို့အရေးဆိုတာနဲ့မှတ်လို့ဆံကံရလေကံကံကဥစ္စာကဘယ်တော့မှမပြတ်ဘူးယူသားရဲ့ဘုရားဝိပဿနာအတုလို့ရှင်သစ္စာရုပ်ကြီးအတန်းခံနေပြီဇောလမမရဘူးလို့ဆိုတာ။သဘောကျ။သစ္စာရုပ်ကြီးအတန်းခံနေရဲ့ဆိုတော့ဘုရားကတော့ဒီကူးကိုင်းနေတဲ့ကမ္မတော်တော်များလို့အင်းဟာဟုတ်ပါရဲ့လို့သူကကဓမ္မတော်တော်များဟောတာကိုကျွတ်မှန်။အခုကတော့ဓမ္မတော်တော်များမှမဟုတ်ဘဲလေလို့ဘာကမလို့ရန်ကုန်ကဒုရဟံသတ္တရတ္တဘုရားအော်လိုက်ကံသုမဟိနာပြီးတော့ရန်ရေကံဤကေဝသဗ္ဗံဒုက္ခမဟာနေသောမိနာဘေသောအတ္တဆိုတော့အလုံးစုံကုန်ကနောက်ကနောက်သာပို့အောင်ရှုရပါဘူးမှန်ပါဘူးဘာဟာလို့ခေါ်ရမှာပါလေပါပါရှင်းကြပါဘာဟာလို့သူ့ကိုဆိုတာဘာဟာမဟာမဖြစ်နေပေါ်ရတဲ့အချိန်ဒီမှာတော့ဘောလာပြန်လာမှာဖြစ်ဖြစ်ရှိုံပေါ့ဘယ်တော့မှာမှန်ပါဘာမှမပြောရှိသေးဘူးဥစ္စာပါရောဘုရားပါရောသူပြောပါရောသူပြောတဲ့ကာလဘုရားရှင်ဝရဏကြီးဆောရမတ်တဲ့နဲ့ခဏကရာမောင်း60တွေကဝေဖောက်လာတယ်ဆိုတာတော့ရင်းနေတယ်အဲဒီတိုင်းကဘုရားကနတ်ပါဘူးကြီးဟောတော့ဟောပါပါဘာလို့ဟောတော့လဲနတ်ပါဘူးနတ်ပါဘူးတဲ့ခန္ဓာငါးပါးနဲ့ဘုရားဥစ္စာကနတ်ကောင်ကအနောက်ဆက်ဆိုတော့ကောင်မရှိပါဘူး
ူတော်မှမပြင်နိုင်ဘူး။ဒါကြောင့်ဒီလိုကရင်အရေးကြီးဟောနေရင်းနဲ့ပြောင်းတယ်တဲ့ခင်ဗျာ။ရာကဒီဘက်ကလူတွေကတော့ဟောတာကအကုရာမရှိတော့ဘူး။ရှေ့ပိုင်းကဘွားလိုက်ကြတယ်။အဲဒီတော့ကာမတစ်ခုကအကုရာတော့မှာပဲကာမနာဆိုတာရှိကြတာပဲဆိုပြီးပုတ်တော့ပြောတာကိုယ်ကနေပြီးကြတာပြော့ထုတ်ကြပြီးကြတယ်ရန်ကိုဖောက်တာတပတ်ကရန်ကိုဖောက်တယ်အဲ့ဒါမှတ်ထားလိုက်ဝါရံတော့ကလည်းအဖုတ်ကဒီတစ်ခုခါနေရှင်းလားဝါရံတော့ကလည်းရန်ကတော့ဒီလိုဒီလိုကိုအဖုတ်ကပြောတော့မယ်ဒီဟာကိုသုံးလို့မချပါဘူးသူဒီကဘုရားထားတယ်ဆိုတော့ရောကြရှင်းကြဝါရံအဖုတ်ရစီကံတော့အဖုတ်ပါပဲဆိုတော့ခဏကဒီကနေဒီကနေသောရုံများလို့မရပါဘူးကြိလိုက်တဲ့အခါကျက်ကလေးကြီးတောက်တဲ့ကျက်ကလေးများကြီးဒီလိုကလေးကမှဖြစ်စေဒီကြီးကနေရာထဲမှာတောက်တဲ့အခါကျတော့ကြိုးရောရောသုတ်ပြီးနေအောက်ချပြီးတခါမှမတော့ဘူးလားဟုတ်အဲဒီသဘောလားကနားမလို့ရှိမရှိဘူးတဲ့ရမ်းထောက်တဲ့ဒီလောက်မှာပါပါအဖြစ်ကြတော့အလွန်မာတော့ရှင်းလားရှင်းပါဘူးဒီပါရီကဒီကံဥပ္ပါဒိကခါလေးလာပါတယ်ဥပ္ပရိသနာကဘာလို့လဲ။မနဘုံနာဘုသူမာဘုံနာဘုသူဒီကရလာပါလေ။ရှင်းကြပါဘာလဲ။ဒီကားကြီးဘယ်လိုကြောက်ဆောက်ဆရာဘာဖြစ်နေတာလဲ။ဘိုးရဲ့ကကြောက်တော့ခဏရမ်းတော့ကအာမဘုလိုပြောတော့ဆိုတော့ကျုပ်ကြီးတခါတော့တော့အာမေပါဘူးလုံးပြီးပါရတာမရပါပဲဆိုတော့ကဒီခုဘွားတော့ဆိုဘွားကလည်းခဏခဏရမ်းဖို့ဟောဥပ္ပကလာအလုံးစုံငါ့ကောင်ငါ့အောက်ကမဟုတ်ကြဘူးဟောဦးလားဟောငါကငါ့ဘာကိုခေါ်တော့နော်အဲကျွန်တော်တို့ကလည်းဆိုတော့စေတနာလုံးကကိုနာငါ့ကောင်မဟုတ်ဘူးလို့ရှိရမှာကွာဒါမှသရမာရဒိဋ္ဌိဒီကွာမဟုတ်ဘူးလားဟောခေါ်တော့ကဘယ်နဲ့ရမ်းတာဘယ်နဲ့ပြောတာကံလာဒီငါကလည်းငါ့ဘာကိုအားလို့ရမှာရှိတော့ဟုတ်ပါဘူးငါဒီဘာကိုအားလို့ရတော့လို့ဥစ္စေကမှကြားရတဲ့ခါကျတော့အနတ္တဝါဏိကမ္မဏိသမတ္တနာပူဇာတိဓတုပါဠိတော်အနတ္တဝါဏိငါဟုတ်ဝင်ပြုရကုန်သောကမ္မဏိကံတို့သမတ္တနာကံနာဝင်ဥစ္စာအဖြစ်တော်ပူဇာတိရောက်ရတော့ပါပဲဒီခုပဲမိမိဥစ္စာဆိုတာရှိနေမှာဘုရားနာတော့နာနောက်ကြမဟုတ်ဘူးလို့ဘုံဆိုလို့ပဲဘုရားကဘုံဟောတော့ပဲဇာတိအခုကိုရှိတော်တာကိုရန်ကောယူသေးဘူးလားကံကိုယ်ကိုယူလိုက်ပါလေအမှန်ပါဘူးအမြန်ရောတဲ့အာဟုဟုတ်တော့ဒီယူရတော့ဒီရောက်တော့ဘုရားကမောဟဝိဇောအဘိဓါဥစ္စာကတော့သနာဘူးကြီးနာစီတတ်တာသဘုသာကအဘိဓါဝန်ဒီဘုရားကဒီကိုယ်ကိုယ်ကိုညာလိုက်တာမောဟမှာရှင်းရှင်းယူတရားရောမောဟမှာရှင်းရှင်းဖြစ်တဲ့ပညာရောမှာပါတယ်နော်အဝိဇ္ဇာဆိုတော့ပညာမြအဝိဇ္ဇာကတော့အဝိဇ္ဇာအဝိဇ္ဇာကတော့ပုတ်ချုပ်နေတယ်သနာဘူးလို့ရင်ရတယ်သနာရောဥပ္ပိစီကပုဂ္ဂိုလ်တွေဟာကံတော်ဥစ္စာအဖြစ်ကိုသူတို့ယူထားကြတယ်ကွာသူကဖွင့်ပြီးခေါ်တယ်တဘောကြပါဘုရားကံတော်ဘူးအဖြစ်ကအဖြစ်ဖြစ်တော်ကိုသူယူထားဘူးတို့တော့ဒါကဒီတော့မှာသနာဘူးလို့ရဖြစ်နေတယ်အခုကဒီကံကလုံးနဲ့လုံးတဲ့ဖြစ်ရှိမရှိရင်သူဖြုတ်ကြည့်ခက်တော့မယ်ဆိုတော့ကံကပါးနေတယ်ကိုပြောမှာပါ။အမှန်ပါ။ဘောကြ။ဟုတ်ပါဘူး။အဝိဇ္ဇာဝိဇ္ဇာကတနာဒီကြီးနာစိတ်တော့သဘုသာနာအဋ္ဌာဝန်ဒီ။ငါပြောဤသာနာတော့လွန်ပြီးတော့ပြီတဲ့။ငါပြောတော့မလဲခင်ဗျာသူအကျံဟောဒီစကားကဘာမှအဝိဇ္ဇာမရှိကံဟောပြောတော့မှာပဲဆိုတော့သူဒီရောက်သွားပြီကွာ။ဘောဓဟာဝန်ပြီးမင်္ဂပြုသွားပြီ။တဘောကဘောဓဟာဉာဏ်ပြီးတခါတော့ဘယ်ပြုသွား။အဲတခါတော့ဘာဝနာတော့တန်ကိုနောက်သာဖြစ်တဲ့ဘက်ကိုဒိဋ္ဌိကပြုသွားတော့။အဲဒီတော့ဘောဓဟာတော့အဲဒါသောတာပန်ဒိဋ္ဌိပဲပြုသွားတယ်။ရှင်းမလား။ဒါမှဘာမှအာရုံဝင်ပြီးလောက်တော့ဇံတော်အပြုရတော့ပါပဲဆိုတော့ဒါအပ္ပုသုညီကလေးကသူစိတ်ကြောက်ရောက်ပြီ။ရောက်ပါပါဘုရား။ရောက်ပါပါ။အပ္ပုသုညီကလေးကလည်းမပါဘူးလား။ပါပါ။အဲ့ဒီကနေဘုရားကဘုရားမကြီးကဟောကပုရိသော
အဝိဇ္ဇာဝိဇ္ဇာတကနာရိရိနာစိတ္တာသတ္တသကနာအိခာဝံဒီဆိုပြီးတော့ဒီအရောကောကအရောဝိဇ္ဇာဝိဇ္ဇာနဲ့ညာနဲ့ကြည့်လိုက်တော့ဘူဖောက်လို့လာတော့ကခန္ဓာဝတ်ပါကိုကြောက်ဘယ်လိုပါလဲခန္ဓာဝတ်ပါကိုကြောက်နေတော့ဒီကံကမှဒီကံကုနာကံရောရာဘောကိုခံစားရမှာဆိုတော့ဥစ္စာကိုဒုက္ခနာကိုအာဟုဇ္ဇာမရှိလို့ရှင်ဒီကံကိုပဲသွားဖို့ဒီကရာနေဖို့ပဲရှိတော့တာပဲလို့သိစေချင်ဘူဖောက်လိုက်တယ်ဆိုတာကိုသုံးမယ်ရုပ်ကြီးအဲ့တော့ဘုရားကဘုရားကြီးကဒုက္ခသနာရူကအဝိဇ္ဇာအဝိဇ္ဇာတော့အဝိဇ္ဇာပညာနည်းနည်းမှမရှိတော့ဆိုတော့ဥပဒနာပညာမရှိဘူးတဲ့သဘောပြလားအဝိဇ္ဇာတော့ပြောရတာဝိဇ္ဇာကလည်းရှိနေတယ်သနာရူကနေတာလေသနာရောရှိမှုလို့နေတယ်နော်သူကတော့သူ့စိတ်မှာဒီကိစ္စဒီကရာကနာဥပ္ပိတဲ့စိတ်ဖြစ်ပြီးဒီကရာသဘောတာကနာငါဘောကမကအနတ္တကိုဟောတာပါလေဒါနဲ့ဟုတ်လားအတိကာမိဒါဟုတ်ဘူးတော့အာဟုဝဟောပဲဆိုပြီးကရာဒီလောကကြီးကညာယေမီလားဒါဆိုအဲ့ဒီဇံသွားတော့ဟဲ့တရားကံကိုရမကြီးတရားပြဟောတယ်ရှင်းကြဘောပြဟောတယ်ငါကဘာမှဘူးဘူဟောဟုတ်ကဲ့ပါဗျာ။နတ်ဘာကိုဟောရတာနဲ့သူဘာဖြစ်ကုန်လဲ။ဟုတ်ကဲ့ပါဗျာ။ဒါကအာဟုဇံပြုပြီးတော့နတ်ဘာဆိုတာအာဟုဇောရှိတာဟောတာကအာဟုဇောမပြောက်ဟောတာ။ဟုတ်ကဲ့ပါဗျာ။ဒီလိုကြောကြောကဘာမှလည်းမနှဲ့ကြည့်လိုက်တဲ့ခါကျတော့အာဟုဇောခန္ဓာကိုယ်ရံပဲမရှိ။ဟုတ်ကဲ့ပါဗျာ။ငကုံပိုးတဲ့စေတနာဝိဇ္ဇာစေတနာနံကြွားဟုတ်လား။နတ်ဘာကိုရှေ့ပြတ်တာတော့ပါရှိသေး။အာဟုဇောရှိတယ်ဟုတ်ကဲ့ဒီကမ္ဘာကငါ့ကိုပုတ်ပါဘူးငါ့ရောဟုတ်ပါဘူးငါ့ကြောင့်ဟုတ်ပါဘူးငါ့မှာတော့ကမ္ဘာကဒီကမ္ဘာကမြေကမ္ဘာကနေငါရောဟုတ်ပါဘူးငါ့ရောလည်းဟုတ်ပါဘူးငါ့ရောဟုတ်ပါဘူးဆိုတာမသိကြဘူးလားသိပါဘူးအဲဒီကိုဟောတယ်သူစိတ်ကဘာမှအားကိုးပြန်မရှိဘူးကိုဆုံးမလို့အမှန်ပါအမတ်တော်ကငါရောကိုပြောက်ကုန်တော့ကမ္ဘာကြီးဆံတို့ဒီကနေကမ္ဘာကနာကံကလည်းမင်းဥစ္စာဖြစ်တော့သူသားလို့လောရတာပါတော့ဒီညာတော့ဘာမှအကျိုးရမရှိကံမျိုးဆက်လို့ဒီကံကလာယူတော့ရဖို့ရှိကြတာပဲဆိုပြီးသူစိတ်တွေကညာမှပြီးဖြစ်သွားတယ်လုံးလုံးနတ်တာဟောလိုက်လို့ရှင်များအခုကမဟုတ်ဖြစ်ဒီကံကသွားတော့ဒါအကျိုးရပါပဲသဘောကျလားဒါအကျိုးကလေးကာမှုကံမှုရောဒီကံကဖြစ်ဘာမှပြောဆိုလို့ပြောကြယူသွားဝါရိပါရမယ်ပြပါအဲလောကလာနတ်ကဘိမိတ်ကလူသက်တော်သားကငါကလောကမျိုးလေဆိုတော့ဒီကောအဲ့ဒါတော့သူအာဟုဇိကကမျိုးကိုရှိတော်တယ်ဆိုတော့သူကဘောရိယူလာတာသက်တော်သားရေနတ်ပါဘာဝနာကိုဘာလို့ဒီကမှာအဲဒီသက်တော်ရဲ့ဒီဝန်ပိဋကကနေတော့ဝါရသုံးတာကလုံးရန်တာသေးတဲ့ဒီအရောလို့သဘောကျလားဘောမှာဆိုလို့ကိုငါငါရမိငါတော့ပြန်အရှင်သေးရင်လေးလိမ့်မယ်သူကခရီးစီမှာသူကြီးဒီဒီတော့ဥစ္စာတွေကိုမေးတာမေးလို့မေးတာကိုကြောက်ရမေးတာကိုသူသေးတော့ကံခန်းနေမေးတယ်ရှင်းမလားအဲ့ဒါသူသေးတော့ကံခန်းနေတာမှားလားသူကငေါ့ကပြောရလဲနေလို့လားဒါဖြင့်ဘာသာမလို့ကံတော်ဘုန်းကြီးဥစ္စာရှိတယ်လို့ဆိုတာဥပဒနာနေရာမှာသွားပြီးမလုပ်နဲ့ပါပါဘောကြောဟုတ်ကောင်းတဲ့ဒီလိုဆောက်ကြည့်တဲ့နေရာလုပ်ပါသိချပါဘောကြောပါကံတော်မိကံတော်ကဆိုတဲ့ကမ္မန္တဥပ္ပစီရှင်းနာမိကဘာဝရငါ့ကိုညာမနေပြီနော်အစောက်ရှိတဲ့ကရဏယုကိုယ်တိုင်ကဟောထားတယ်ရှိပါတယ်ဒါနာကူပါလုပ်တဲ့နေရာအာကိုပါမကူပါမဟုတ်ပါဝိပဿနာလုပ်တဲ့နေရာသူကအာမကူလဲသဘောကျဘုရားကနာလို့တဲ့ညာသဘောကျကြဘုရားကနာအားလို့လို့ရှင်တခါလို့သက်သက်လို့ပြောလာဘုရားကနာကျင်တဲ့ကမတ္တကိုတာဝိသိကျာသဘောကျဘုရားကနာလို့တဲ့ညာမှာမတ္တကိုတာသက်သက်လို့ပြောလာတာဟုတ်လားဘုရားကနာဟုတ်တဲ့ညာမှာတော့ဘုရားတဲ့သတ္တရာဝိသီတရားကိုသိချာပတ်ပါဒါသာရုပ်ဝိသတ်သဘောကျယနေ့ဘုရားကဘုရားနာကြီးကလည်းဉာဏ်လို့ပါဆိုလိုက်တာမှာဘာနာရဏတ္တဟောတာသူကဇာနာဥစ္စာလောက်တော့မလို့ပါအဲမ
ရှင်းနေဖြစ်တဲ့ပုဂ္ဂိုလ်တွေခါရစ်ဆွဲဆိုင်ဘုရားမှာမဘုံမှာရှင်းနေဖြစ်သွားတဲ့ပုဂ္ဂိုလ်တွေအဝိဇ္ဇာဥရှိပြီးကနာရှင်းနေတဲ့အတွက်ဘောဂံတော်ကိုပြတ်သွားမှဆိုရင်တဲ့အတွက်ဒီကောင်တို့ဆောင်လို့လေဒီသူသာဝေအကုသိကလာနေလိုက်တော့တာပဲဆိုတော့ကမောဟဝိဇ္ဇာကိုပြောရဲဆွဲချက်တယ်မှန်ပါမဘုံမှာရှင်းနေဖြစ်တဲ့ပုဂ္ဂိုလ်တကယ်ကြောက်တာဒါကဇေနီယာပါတိဥစ္စာကိုငါ့ကငါ့ငါ့ဥစ္စာမဟုတ်ဘူးလို့လောက်ရတာဆိုတော့ဝိပဿနာလုပ်တော့မှရှင်ဒီကံကောင်မှလွဲ့ကြည့်နေတဲ့ကိုဟာကိုတလုံးကံပေါ်တော့ဖြစ်ဖြစ်ရှိသဘောကျကျကံပေါ်တာရုပ်ရုပ်ရှိမရှိလို့ရှင်ဘယ်ဆုံးတော့ဒီဒီပြန်လုံးမနော်ရုပ်ရုပ်ကအတ္တဝိညာဉ်ကလည်းဆိုတော့တ္တဝိကမအနတ္တဆိုတော့ဒီလိုတ္တဝိကမတော့ပါဝင်နေလားပါဝင်ဟုတ်တော့ကဘုရားပါဝင်ရောကြတော့ဒီပါသင်္ခေနာရိသကသင်္ခေနာရိသကသင်္ခေနာရိသကပတ္တဝသင်္ခေနာဓမ္မသင်္ခေနာဆိုတော့ကံနေပြီအဲ့ဒီကာကနာဘုရားမနာဘုရားဆိုတော့အဲ့ဒီသင်္ခေနာဘာလာကနာရောတော့လည်းမပြောဆိုတော့ဆိုတာဒီသင်္ခေနာကိုနောက်ကလိုက်တဲ့ကနာတို့ဒိဋ္ဌိတွေရှိနေတယ်သဘောကျလားဘာလို့လဲဘုရားကဘုရားကြွားတာသစ္ဆေသာကနာပတိဝမနာဘုရားဟုတ်ကဲ့ဟုတ်ပေါ်နားပေါ်ရမှာကောင်းပါတော့ဆိုတာမှတ်ပါဘူးလားဟုတ်ပါဘူးဒီလိုသာသနာ့ဘုရားကလည်းပြည်ပြည်ညှို့ကြမှာလားညှို့စရိကိုပါဠိတော်ကလည်းပြည်ပြည်ဆိုတော့ဘုရားကလည်းချွင်းရမရှိဘုံဟောတာလည်းဆိုတော့ဘုရားကသူ့မဆက်တဲ့ဗတိကံပါဠိတော်ဆိုတော့လည်းမှတ်ထားကြရပါဘူးသဘောပါကြပါဘာလို့လဲဆိုတော့ဓမ္မတွေတရားရမလို့ရှင်ကခမားရဲ့အမှတ်လည်းမမှားဘူးဒါနဲ့ဒီရလိုက်တဲ့တာအဟုတ်ပါဘူး။ယုံလို့ကြည့်ရတာ။သဘောကျလား။ဝိပဿနာလုပ်တဲ့အခါအာမကုပါ။မှန်ပါဘူး။ရှင်းလား။ဝိပဿနာလုပ်တဲ့အခါကျတော့ဉာဏ်စကားဖြစ်လို့ဉာဏ်ပဲခင်ဗျားတို့ကြီးအဓိကထားလို့ပါ။မှန်ပါဘူး။ရှင်းလား။ရှင်းပါဘူး။ဒါနဲ့ဒီရလိုက်တဲ့အခါကျတော့ဒါမှကိုယ်လုံးဝပါတော့သူကသံဃာပုတ်တဲ့ဘုရား။သဘောကျလား။အဲဥပဒနာကတော့ဥပဒနာဆိုတာဘုရားကညာဟောတဲ့ကိုဟောတာဘုရားတော်ကလောက်ပါတာဥပဒနာကံကောင်းမှမကျုပ်နေတယ်ဆိုတော့ဒီကဟာသိချာသိချာလားသိချာလားသိချာလားရှင်းကြလားဒါပြည့်ပြည့်ရှားရှားဆိုးရှားရှားမှာမမရှားတော့ခင်ဗျားတို့ကကြွကြပြန်မကျုပ်လို့ပြောတာဒီလိုဟောတာတော့သူကခင်ဗျားတို့ဝါရပြန်လို့ပြန်မလို့မပြန်ဘောကြပါမှာသဘောကျဒါနဲ့ဒီကဆရာတော်ဘာလို့ရတာကာအကိုကသမထဉာဏ်ဓမ္မရိအကိုကဘုရားဝိပဿနာဉာဏ်ပါပညာရှင်းမလားကာယဉာဏ်ကဘုရားဟောကဟောတခြားဟောသဘောကျဟောကဟောတခြားဟောတခြားဆိုတော့လူသားရဲ့ဥစ္စာတွေကိုရှင်းရတယ်လားမူလကဆရာဘုန်းကြီးရှင်းနေတယ်ကံကတော့ချုပ်ပြီးသားပါဘတ်တိလို့ညာလိုက်နေတယ်ဆိုတော့ဘုရားကံတော့ဟောနေတယ်လူကုန်ကလည်းဖြစ်ခဲ့တယ်သဘောကျကံကတော့ဘာနဲ့ရလို့သူကလည်းသူကလည်းသူကလည်းဘာမလို့ဆိုရင်အမြောက်တော့ချိန်မချုပ်ကြတာပဲဆိုရပြီကောင်ဆိုင်လို့ရလားသဘောပါကြဒါမျိုးတာကိုဓမ္မတော့ဆရာရံကိုဟောက်တာပဲယဉ်ကျေးတာအလုံးစုံနတ်တာကဟောလို့ပါရသူအကူရမရှိဘူးဒီလိုယူကြလို့ဘုရားမအလုံးစုံနတ်တာဟောလို့ပါရအဘိုးရအဘိုးရသိတော်ဘူးဆိုတော့အဘိုးရသူရှားတာဘုမာမှာသူရှားတော့ဒါကိုရတယ်ဩကံဟောဒါမအဘိုးရံသူကနောက်ဘက်ကံကံမဏိကမတ်ကံဘူတန်းလို့ဆိုတော့တောင်းရင်ငါဘုရားကိုပြုရတယ်ကံမဏိကံဘုရီကမတ်ကံသာသာရမင်းတို့ဥစ္စာဖြစ်သူဘူတန်းကိုရောက်ရတာပါလေဒါပဲရောက်ဖို့ရှိရတာပဲဆိုတော့အလုံးစုံနတ်ကံဟောလို့ပါရဲ့ကံမောအဘိုးရမှာဘုရားပြန်အဘိုးကြီးအလုံးဝမရှိတော့ဘူးဘုရားမှာဘုရားကဘယ်လိုကြီးပြလို့ဘယ်လိုဆိုသွားမဆိုးတော့အလုံးစုံအဘိုးရမရှိဘူးဆိုမရှိဘူးကြီးပြလို့ရအကျဲသူကဘာလို့မရှိသေးဘူးလဲအလုံးစုံမှာအဘိုးကြီးမရှိတော့ဘူးရှင်အဘိုးကလည်းရောက်တော့ကံလို့ဖြစ်စီရဲ့ဆိုပြီးကလာဒီကံလေးတစ်ခုပေါ်ပြန်ဒီကြွားရဥစ္စာရဲ့ကံလေးတစ်ခုပေါ်သူ့ဘာအကုမပဲဆိုပြီးကံလေးသောတာပတိနဲ့
နှုတ်ဆိုင်နဲ့ကျင်ပြီးယူလိုက်တဲ့ဆိုတခါတော့ဘာလို့မှကျူးဆိုင်မဟုတ်ဘူးကောင်းလို့ဆိုင်သဘောကျလားရုပ်ရှင်ရကောင်းတာပါလေသဘောကျလားကောင်းတယ်ဆိုတာကောင်းမှပြန်မှာပြန်ပါအော်ဒါကဘုရားမလို့ဆိုတော့ကြောက်ကြတော့ရင်တော်ရှုပ်ပါရှုပ်ထုတ်ပါတပည့်ကဒါလို့တော့ရှိနေလို့ဘုရားကရေရေတင်းတင်းကြီးပဲသင်္ကေတစားပေးနေတာဘုရားကတော့ပြောလို့ကြလိုက်ကြပါတော့အဝိဇ္ဇာဝိဇ္ဇာတော့မောဟဝိရိသောမောဟဝိရိသောဝိဇ္ဇာအဝိဇ္ဇာဝိဇ္ဇာတော့ကနာရီဝိညာဉ်ကဒီကတော့သဗ္ဗုတ္တာဝနာအိကာဝံဒီအိုးဒီကံနံဝါဝိငါဘုရားတော်ကတော့လွန်သွားပြီအဘောဆုံးတာကိုဉာဏ်ပြီးသူသွားပြီးဆိုတော့ဆုံးတဲ့နေရာကအနတ္တအနတ္တနဲ့နေရာမှာသူကအတ္တကိုသာဝင်ပြီးယူလိုက်ပြန်တော့ဘုရားဟောတာကလွန်ကုန်သွားတာဟောတာယူပါနတ္တဝေဒနာနတ္တဉာဏ်နတ္တအာလောကဉာဏ်တောင်းငါးမျိုးတောင်းငါးမျိုးနတ်မေသာကတခါတော့ဘုံကိုဘုံနောက်ကအနောက်ကဆိုတော့ဘောဘောရှိတာလို့ဟောဒီကရာနေတော့ဘာမှအာဟုရမရှိတာမဟုတ်တော့ဘူးဟောအဘိဓမ္မာရှိတာကနာရပြေပါဘူးဘုရားကလည်းအဘိဓမ္မာရှိတာကိုငါငင်တာကြီးအဒွါရမလို့ပြုတယ်ဒါရင်ကဝိညာဉ်လာလို့ဝိညာဉ်ဖြစ်လို့မြင်ကြတာဟုတ်ပါဘူးဟုတ်ပါဘူးကနာဝိလာလို့ဆိုလို့ချင်းသိုးရွာကျမ်းတရားသူပြုတ်သွားလို့ရှိရင်ဒါကဓမ္မကိုဥပါရမပြုတ်ဘူးလားပြုတ်ပါဘူးဥပါရဆိုရင်နောက်ကနာလာလို့သာအဲ့ဒါမလာပါဘူးတဲ့ဘုရားကိုယ်တော်ကသူတွေကဥပါရဏမပြုတ်တော့ဒိဋ္ဌိပါရဏမပြုတ်တော့တဲ့နေတော့ဘုရားကလည်းအလုံးစုံဥပါဏတ္တဝေဒနာနတ္တပြညာနတ္တသင်္ခါရနတ္တဝိညာဏနတ္တဆိုတော့ခန္ဓာငါးပါးနတ္တပြာနောက်ကငါနောက်ကလို့နေတမ်းမှာနေတော့နေနာနေတော့အတ္တလို့တခါတော့ဘုန်းကြီးလို့ရှုသွားတာကနောက်ကဒါမှာဒိဋ္ဌိစံပါလို့နေလို့ပြောတာကိုပဲနေစံဟောလို့တဲ့ခေတ်ကသူဆုံးပါလေဟမ်ဒီကဘာလဲဒီအကုရမဲ့ဖြစ်လာအလုံးစုံအကုန်နတ်တဲ့ဘာနာအကုရပါလို့ဆိုတဲ့ဘုရားဟောတာကလွန်ကုန်တယ်ဘုရားအလုံးစုံဘာသာအကုရမဖြစ်ဘူးလို့မဟုတ်တာဟောတာဥစ္စာကသုံးမြတ်ကဟုတ်လားဘာသာအကုရမဖြစ်ဘူးဆိုတဲ့ဒီကဲဒီဘုရားရှင်းရှင်းမဟုတ်ဘူးလားဟုတ်ပါဘူးဒီလိုရှင်းရှင်းရတော့အကုရမရှိတာအကုရမရှိတာသိသွားလို့ချင်းဒီနတ်တာနဲ့ဆိုက်ပြီးသစ္စာမြတ်အောင်အမှန်ဘုရားကအမြင်လို့ပြန်ပါပါဘုရားကဒီဘဝကလေးကတော့ဒီအနာရဏကအဘောဘောကဆိုလို့ရှိရင်သူ့ပြန်ငါမျိုးတော့လောက်သွားတော့ကံကိုယ်ကလည်းအပ္ပလို့ဒီညိုလို့ရှိတော့တာပဲသူ့ပြန်ဟာကပြန်အကုန်နတ်တာဆိုကံကစိတ်ပေါ်မှာသူဒီအပ္ပဒိဋ္ဌိသစ္စာဒိဋ္ဌိဝင်နေတယ်အမှန်ဘုရားကဒီဘဝကဒီဘဝကတော့ပရဟိတဝိဇ္ဇာနာနဲ့တရားတော်ကြီးကြည့်တော့ဒီရားနဲ့ဓာမုတ်ချက်နေတာသဘောကျ။ကျပါဒီရားနဲ့ဓာမုတ်ချက်နေတယ်။ဒုတိယမုတ်ချက်နေတဲ့ဓာမုတ်ချက်ကဟုတ်ဘူး။ယေနိကဒီရားနဲ့ဓာမုတ်ချက်နေတယ်။ဓာမုတ်ရှိတာလေ။ဘုရင့်ပေါ်မှာပြောတာလေ။ဓာမုတ်ပေါ်မှာပြောတဲ့သတ္တဝါတွေကြီးကိုသုံးပါလား။ဘလို့မဲ့ပြည့်စုံတယ်လို့ဆိုတာ။ဒါကသမ္မာသောကဉာဏ်ကိုကြိုက်ပြီးဥပဟုကကြောင်းကကျိုးကျိုးကျောင်းနေတာမိဒါပြုပေးနေတဲ့သူ့ပတ်တဲ့နဲ့ဆိုမရပါဘူးဆိုတဲ့အိပ်ပဲရှင်းတာရှင်းတာလေကျူနာရတာမှသူ့ပတ်တဲ့ဆိုလို့ရှိရင်သူကဒိဋ္ဌိကိုရှင်းနိုင်နေညာမဟုတ်ဘူးတဘောကဒိဋ္ဌိရှင်းနိုင်နေညာဥစ္စာရှင်းမိတော့မဘိုးမရလို့လေသူ့ကျိုးနဲ့သူဟောတော့လေဒါကသာရဝဥစ္စာရင်ဒီအယိတ်ကကိုလိုက်နေတယ်ဟောသက်တာဝါဒကံဆိုရယ်လည်းဒီဘာသာငါးပါးနတ်ဘုံနဲ့ကျေဆိုတဲ့ကံလောက်နေရတာပဲဆိုတာတော့သဘောကျတယ်။ဒါတော့ဘုရားကဘုရားမှာခံလို့ရ။မှန်ပါဗျာ။ဒါနာကဒီဘာသာမှာခံလို့အကြီးကျယ်လို့ပါ။ဘုရားပါ့။ဥပဒနာကံဆိုရယ်ဆိုရင်ငါ့ဘုရားငါ့ဆောင်ဟုတ်လို့တန်ဖို့ကိုပြုတ်ချပါလား။မှန်ပါဗျာ။ရှင်းမလား။ဘုရားကဘုရားကိုကြားတော့ဘုရား။ငါ့ဘုရားငါ့ဆောင်ဟုတ်လို့ဒီကံမှာပါလေ။ဘာသာမရင်ကံကဥစ္စာမဟုတ်ဘူးဟုတ်လားဥဒ္ဓောဥဒ္ဓောဥစေနာဝိနာရမိငါရပြတ်နိုင်ဘူးတပည့်ကနာရကအပ္ပါရဥဒ္ဓောဥစေနာဝိနေငါဝိနာတာကိုငါအနာတာနာမဟုတ်တပည့်ကဒီလိုကိုရှိရပါတော့ဓမ္မကမရှိရင်ကြရပါမရှိရင်ဘာဝနာပါဘုရားတပည့်ကဝိနာလို့ရှိတော့ဟုတ်ပါ
တဏှာမျိုးရှိသို့ဘုရားပြုကြအောင်ကြောင့်ကနာနာမရဘူးဆိုတော့မင်းညာဘယ်မှာသူပါဘယ်ကောင်ရပါကရောက်ပါပါတော့ပါဒီဒိဋ္ဌိတမျိုးမျိုးရှိနေမရဘူးကွာဆိုတော့ဒီသာဟောဘူးလားဟုတ်ပါဘူးရှင်းမလားလို့ပြောမှာဒါပြန်ဘုရားကနာနာကသူ့ကိုအကုဖြစ်ဖြစ်ရှိမှာပါရှင်းရဘုရားကနာကြတော့ဘာလို့လဲအခုဒီလိုရေဆင်းလာတာသိတာဖြစ်ဖြစ်ရှိမှာပါတော်ရပါမရှိရတာပြန်လိုက်ဘာလို့အားကိုးလိုက်လဲအားကိုးလိုက်ရင်ဘာလို့ဖြစ်ပြန်လဲဘာလို့လဲဖြစ်နေလဲဒေရာဆိုလို့ဒီစာပြောတယ်မဖတ်လည်းဒီစာဒီစာကဘုရားကအားကိုးရတာလေဆိုတော့ဒါဘုရားကမကြောက်နိုင်တဲ့ကြားပဲဆိုတော့တပ်ရတိကဒေစာမသိကြဘူးလားဟောသူ့နေရာနဲ့ဒီသုံးတာပါကလည်းတပ်ကို၆၀ဆိုတာကတော့ရောကြဘောဓရာဘုရားတော်ကမှယူပေးခြင်းလို့ရှိရင်လည်းမရင်းကြီးတဲ့ပုဂ္ဂိုလ်လည်းယူပေးပြန်မှာကိုစောင့်ပါ။အမှန်ပါ။မရင်းကြီးတဲ့ပုဂ္ဂိုလ်ကြတော့ဘယ်နဲ့လဲ။ဒါနဲ့ဘုရားကဒီကတော့လည်းမရင်းကြီးဘူး။ဒါကတော့မရင်းကြီးဘူး။မတူဘူးလို့ပြောတာ။ဘောဓရာမရင်းကြီးပါတော့။ဒါမကြီးတော့မတူရဘူးတဲ့ဒါကမှလို့။ဒါကြောင့်ကမ္မတကသမာဓိရှိတယ်လို့ဟောတာ။သူလည်းတမာရည်ကြီးရောတမာရည်ကြီးပဲကံကိုယုံကြည်တဲ့တမာရည်ကြီးတပည့်ကဒါကြောင့်ကမ္မကရတာတမာရည်ကြီးဥပဒနာတမာရည်ကြီးမောတမာရည်ကြီးမရှိဘူးလားအဲကမ္မကရတမာရည်ကြီးကြတော့မြေကြီးရှင်နာဟုတ်ကိုဒီခါတော့ကောင်းနေကောင်းတာလို့ကောင်းပြီးပြည့်တယ်လို့ဉာဏ်သိထားဥပဒနာတမာရည်ကြီးကတော့အလုံးစုံဖြစ်တော့ရှိတယ်လို့သိရဒါပါလားဘုရားသာသနာ့ရေးကြီးကြတာဘုရားကဘုရားမောင်ဟာအောက်ကဘုရားကမရှိဘူးသူဆုံးဒီလိုကြည့်ရမယ်ရှင်းမလားအဲမဂ္ဂမာဘုရားကြီးကြတာဒကာဘုရားကဒီကဘုရားကိုရှောက်ကြတယ်မဂ္ဂမာဘုရားကြီးကြတာဟောတော်တော်လေးနဲ့ဝတ်ပြည့်ခြင်းအပေါ်ဝတ်ပြည့်တဲ့ကံတွေကလည်းအခုဘုရားရောက်ကြတယ်ဆိုတော့ဒကာဘုရားကိုသူ့ကိုတရားနဲ့ဒီလိုရတယ်အပါဝင်လို့မဆိုနိုင်ဘူးလားဟုတ်ပါဘူးအဲ့ဒီကနေအမေလူသွားတာကဘဝကဘောတော့ကိုဆိုလို့ရှိရင်အိုးတဏ္ဍာရောကျူးပြီးမှရင်ဟုတ်ပါဘူး။အမှန်ငါတို့ကျူးပြီးတဲ့နောက်ကမတူကြဘူးလား။ဘာသာတော်ကသူကျွန်တော်ချေလွန်ရောဘူးလား။ဘာသာဘုံကိုမျိုးပြတ်မဖြစ်ဘူးဆိုတာရောသိပါဘူးလား။ဘာသာမျိုးကဘာမှမမှန်ဘူးလား။သိပါဘူး။ဘုံမတူအောင်လုပ်ရတာဘုံမတူအောင်ကျူးလို့ရတာဟုတ်လား။ဘာသာတော်ကဘာသာဘုံကိုကသမထတော်ဆိုကြရင်ခန္ဓာမျိုးလာတယ်မလာဘူးလားရှင်းပြတယ်ဒါနဲ့ဒီဟာကတော့ဥပဒနာလို့တဲ့နေရာသမထတော်ကရှုပ်တာဥပဒနာသမထဝိသုံးပါရှင်းရပါဘူးဥပဒနာသမထဝိသုံးပါဆိုတော့အများလို့ခန္ဓာကိုယ်လေးကဘာဘူးပေါ်လာတာစေနာဘူးပေါ်လာလို့ဖြစ်ဖြစ်ရှိသေးတယ်တပည့်ကအဲခေါ်လာလို့ပေါ်လာတာလို့ဆိုဒီဟာကဘူးလို့ခေါ်နေတာလောကဝါဒနဲ့ကျေနပ်လို့ပြောတာ။ငါကဘုရားရှိဆိုတော့ဒုက္ခရှိမှသာငါ့အာဟုကြတယ်။အာဟုရဲ့သောကရဝိခါရေဖြင့်ဒီဃာရမကိုဖြစ်တဲ့မြင်များတော်လို့ဒိဋ္ဌိခံရမဲ့ပုံများ။အဲဝါဒဆိုဝိဃာရမကိုတဝါလောအာဟုလိုက်ကြတဲ့ပုံများရပါတယ်။ဘာသာဘာလို့ရတာ။ဘုရားကပါဝင်လူသားတော်တော်ကြီးကသာမန်ပါဘုရားကပါဝင်လူသားတော်တော်ကြီးရှင်းမလားအဲ့ဒီကတော့ဘုရားတဲ့ကရဏကြီးကဒီချင်းမှာတခါတော့ပါဘူးဝေကဘုရားဟူပြီးဒီကနာကြီးစုနေတဲ့ပုဂ္ဂိုလ်ကဒါမအမှုဝင်ရှင်ကမ္မရာကျောတော့မဆိုးတဲ့ယူကြီးယူသိက္ခာကမေသာတော့လာကွာဘုရားကဖွင့်တာနော်အဲ့ဒီနောက်မှာတခါမနေ့ကရောမနေ့ကရောဆိုပြီးကြတာဖြစ်ပြီပြန်ပြီးအလုံးစုံဖြစ်ပြတာသူကြီးကလည်းတခါတော့သူ့ဆရာကမျိုးတော့ကအဲဆက်ရရနေတယ်တခါတော့ကိုယ်တော်ကြီးကရုပ်ပါပါမသိကြဘူးအနိစ္စကဒုက္ခကအနိစ္စအနိစ္စကဒုက္ခကမင်းကအနိစ္စကဘုရားကြီးဆရာလည်းနော်ကိုယ်နာတော့ကအနိစ္စကအနိစ္စကမင်းတော့ဆက်ရရနေဘယ်နဲ့ပြည့်အဲ့ဒီအဋ္ဌကဘုရားဒုက္ခကဒုက္ခလို့မိကြတာပဲ။အဲ့ဒီဒုက္ခကဒုက္ခကဘုရားကငါ့ကငါအောက်ဆိုဆွနေရတာကြောက်
ေးဘူးလားအဲ့တော့ဘုန်းကြီးကငဘူကမဖြစ်ခဲ့တဲ့အိဗေလေးရှင်းမလားဖြစ်ပါဘူးဖြစ်တော့ဘူးဆိုတော့ဒီကငဘူတော်ကတော့ကံပေါ်မှာသောက်တာယူနေလို့ကံပေါ်မှာကဟောဆောင်လို့နေလို့တဘောပါလားနောက်တော့ဒီလုံးလုံးတော့ဆိုနေကြတယ်အကုန်ကပြုပြီးခဲ့တဲ့တရားကြီးပဲလို့ပြောတာကိုယ်တော်ကောင်လေးပြီးရန်ကိုရန်သာစေကောင်းပြီးရှုခိုင်းတော့မှ60ကျော်ရန်သာဖြစ်ချင်ရိုးနေရတယ်ရှင်းနေတော့ဒါဝိတ္တရာကလို့ခင်ဗျားတို့ရှုနေတာအလုံးစုံသိကြတာဇေနာဘောဇေနာရှိသိကြတယ်သိကြအကုန်ရှုတော့တာဟာကဖြစ်ပြီသိကြလို့ရှင်းတယ်ဒီကေကာကတာဟုတ်လားရှုတာကမကမလားဘူးလားဟုတ်တော့ဘုရားကဒိဋ္ဌိဆိုတာတော့အမေကလည်းကအဲဒီလိုပြောတော့ဒါကြတော့ပထမဟောတာကကျွတ်ရတယ်ကျွတ်တယ်ကအဲဒီလိုပြန်ပြောလို့ရတာပိတ်တယ်ဆိုတော့ပြေးကြလားအဲဒါကြောင့်အလုံးစုံကတော့ကျွတ်တာဆိုတော့ဒီလိုမျိုးကိုလည်းဒီနေရာမှာပြေးချိုက်ရှင်းပြပါတယ်သဘောပါရဒါနဲ့ဒါနဲ့ဒီကနေရာမှာအကျိုးငါကံကိုမလုပ်ရပါဘူးဒါကိုရုံးရှိရသဘောကဝိပဿနာနေရာမှာအာရုံထားပါတယ်ကျွတ်မလားအာရုံနေကနဲ့ပဲဒကာကြီးလည်းမစွန်တော့ပါပါပါရှင်းမလားလောက်တတ်ကြပါလားကျောင်းဝင်ပြီးရင်ကြောက်ကြပါ